ဒီကနေ့ပြောပြမယ့်ကုရဲနှုတ်ကပတ်တော်ကတော့ယေရှုရဲ့ကြင်မြင်မှု၅ခုဖြစ်ပါတယ်ယေရှု၏ကြင်မြင်မှု၅ခုဖြစ်ပါတယ်လူတွေရဲ့အကြည့်ဘုရားတွေရဲ့အကြည့်အမျိုးမျိုးရှိကြပါတယ်ဘုရားသခင်ရဲ့မျက်စိတော်ဒီနေရာတိုင်းမှာရှိတယ်လို့ကောင်းကင်ဘုရားကနေကျွန်တော်တို့ငုတ်ကြည့်တယ်လို့လည်းကျမ်းစာတွေကပြောပါတယ်ဒီကနေ့ယေရှုရဲ့ကြင်မြင်မှု၅ခုကိုကျွန်တော်တို့ဒီကနေ့တွေ့လာကြကြအောင်ရောယေရှု၏ကြင်မြင်မှု၅ခုထဲမှာပထမဆုံးတစ်ချက်ကတော့ဂယုဏအကြည့်သခင်ယေရှုကတော့လူသားတွေကိုဂယုဏအကြည့်နဲ့ကြည့်ပါတယ်ဝန်လေးပြမနေတော်သူများကိုယေရှုကဂယုဏအကြည့်နဲ့ကြည့်ပါတယ်ရှမသက်ခရစ်အခန်းကြီး7အခန်းငယ်28 29မှာဝန်လေးပြမသောသူအပေါင်းတို့ငါထံသို့လာကြတော့ငါသည်ချမ်းသာပေးမည်ငါထံဘုကိုတင်၍ထမ်းကြတော့ငါထံ၌နီးခံကြတော့ငါသည်နူးညံ့သိမ်မွေ့နှိတ်ချသောစိတ်သောရှိ၏တင်တို့စိတ်နှလုံးသည်တက်တာချင်းကိုရလိုက်ပြီအကြောင်းမူကားငါထံဘုသည်ထမ်းလွယ်၏ငါဝန်သည်လည်းပော့၏ဟုမိတ်တော်မူ၏ဒီကနေ့ဖျားသခင်ရဲ့ကြင်မြင်မှုဂယုဏကြည့်သူစီကိုလာဖို့ဖြစ်ပါ့ယ်သူစီလာခဲ့လို့ရှိရင်ဝန်လေးပင်မသောသူချမ်းသာရမယ်ထာနာရံလို့တော့ပါဒုတိယယေရှုရဲ့ကြည်မြင်မှုဒုတိယချက်ကတော့နှိလူွယ်သောအကြည့်နှိလူွယ်သောအကြည့်ဘုသူကိုကြည်လေဆိုတော့ယောဂရှိသောသူများရှင်မာကုခရစ်ဝင်ခန်းကြီး9အခန်းငယ်30နှစ်33မှာရှင်မာကုခရစ်ဝင်ခန်းကြီး9အခန်းငယ်30နှစ်33မှာကိုတော်သည်ထိုသို့ပြုသောသူကိုမြင်ခြင်းကပတ်လည်သို့ကြည့်ရှုတော်မူ၏ထိုမိမသည်ကိုယ်၌အဘယ်သို့ဖြစ်သည်ကိုသိသောကြောင့်ကြောက်ရွံ့တုန်လှုပ်လျက်အထံတော်သို့လာကြည့်လျှင်ပြဝွေ၍ထိုအကြောင်းရှိသည်များကိုအဟုတ်ကမှကြားလျှောက်၏ဒီကနေ့သွေးသွန်သောအမျိုးသမီးကတကယ်ပဲယေရှုရဲ့ဘဝကိုတိုးတဲ့အခါမှာသူယောဂပြောက်ကြောင်းကိုပေါ်ပြခြင်းဖြစ်ပါတယ်တတိယယေရှုရဲ့ကြည်မြင်မှုကတော့ကျေနပ်သောအကြည့်ဖြစ်ပါကျွန်တော်တို့ခိုင်မာသောအပြစ်သားများတကယ်ပဲချီတော်သောအပြစ်သားများယေရှုကကျေနပ်သောအကျင့်နဲ့ကြည်နေသလားဆိုတာရှင်မသက်ရှင်မကုခရစ်ဝင်အခန်းကြီး3အခန်းငယ်30နှစ်မှ35ရှင်မကုခရစ်အခန်းကြီး3အခန်းငယ်30နှစ်မှ35ခြံရံလျက်ထိုင်သောသူများတို့ကမေရိုနီညီတော်တို့သည်ကိုတော်ကိုရှာတဲ့ပြင်မှာရှိကြပါ၏ဟုပြောကြတယ်ကိုယ်တော်ဒီငါအမိငါညီမကအဘယ်သူနည်းဟုမေးတော်မူရင်ခြံရံတော်ခြံရံရဲ့ထိုင်သောသူတို့ကိုပတ်လည်ကြည့်ရှု၍ဤသူတို့သည်ငါအမိငါညီပေသည်ဖယားသခင်အလိုတော်ကိုဆောင်သောသူသည်ငါညီမငါနှမငါအမိဖြစ်သည်ဟုမိတ်တော်မူ၏သခင်ယေရှုကကျေနပ်သောအကြည့်ကသူ့ရဲ့နှုတ်ကပတ်တော်နာထောင်သောသူသာလျှင်ကျေနပ်သောအကျင့်ရှိမှာဖြစ်ပါလေအကျင့်နောက်တစ်ခုကယေရှုရဲ့ကျင့်မြင်မှုနောက်တစ်ခုကတော့ဒေါသထွက်သောအကျင့်သခင်ယေရှုသည်ဒေါသထွက်တဲ့အခါမှာဗိမာန်တော်မှာဈေးရောက်တဲ့သူအားလုံးရိုက်ကြည့်ပါလေခေရှားခိုင်ပါလေဒေါသထွက်သောအကျင့်ခိုင်မာသောအပြစ်သားများလို့ရှင်မာကုခရစ်ဝင်ခန်းကြီး3ခန်းငယ်50ကရှင်မာကုခရစ်ဝင်ခန်းကြီး3ခန်းငယ်50ကမှာဥပုနေ၌ယေရှုပြုအပ်တော်သူအကျိုးကိုဖြည့်ဆည်းအပ်တော်အသက်ကိုကယ်အပ်တော်သတ်အပ်တော်ဟုပြည့်စတ်သူအားမေးတော်မူရင်ထိုသူတို့သည်တိတ်ဆိတ်စွာနေကြ၏ထိုအခါအမျက်တော်နှင့်သူတို့ကိုပတ်လည်ကြည့်ရှု၍သူတို့စိတ်နှလုံးမိုက်သောကြောင့်ဝမ်းနည်းတော်မူခြင်းရှိလျက်တင်ဤလက်ကိုဆန့်တော်ဟုမိတ်တော်ထိုသူအားမိတ်တော်မူ၍ထိုသူသည်မိမိလက်ကိုဆန့်ရင်ထိုလက်သည်လက်တစ်ဖက်ကဲ့သို့ပဂတိဖြစ်သည်လက်တည်နေသောသူကိုသခင်ယေရှုကပြီးပြတ်ခြင်းဖြစ်ပါတယ်ဒါပေမဲ့ဘေးနာဝန်ကျင်ကတော့ဥပုနေ့မှာဒါတွေမလုပ်သင့်ဘူးဆိုတော့ပဲဒေါသထွက်တဲ့အကျင့်နဲ့ကြည့်မြင်ကြပါတယ်သခင်ယေရှုကတော့ဒေါသထွက်ပြီးတော့ဒီလူတွေကိုတိတ်ဆိတ်နေပါမင်းတို့ကစိတ်နှလုံးမှိုက်တော်သူဖြစ်ပါလေယေရှုရဲ့ကြည်မြင်မှုနောက်ဆုံးအချက်ကတော့
ဝမ်းနေ၍နားကျင်လာတော့ကြည့်ဖြစ်ပါတယ်ဝမ်းနေ၍ကျင်လာတော့ကြည့်ဘာတော့ဝမ်းနေလဲလဲနေတော့သူများကျွန်တော်တို့ကောင်းကင်တမန်ကြီးကကျွန်တော်တို့ကိုစောင့်ရှောက်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကအပြစ်လို့ကောင်းကင်တမန်အနာမကတော့ချင်းမောင်းမဲ့ဖျားကိုချင်းမောင်းမဲ့ထောပရာပြုမယ်ဆိုကောင်းကင်တမန်ကြီးကဝမ်းများကိုကျွန်တော်တို့ကိုလုပ်ပြပါရှင်လုကာခရစ်ယာန်အခန်းကြီး20အခန်းငယ်59 60ပါလုကာခရစ်ယာန်အခန်းကြီး20အခန်းငယ်56ပါ60တဖန်တနင်္ဂနွေနောက်ကြာပြီးမှအခြားသောသူကအကယ်စင်သည့်ဤသူသည်ယေရှုနှင့်ပေါင်းဖော်သောသူဖြစ်၏ဂါလိလဲလူလည်းဖြစ်၏ဟုခိုင်မာသောဆိုရင်ပေတရုကအချင်းတူသင်ပြောသောအရာကိုငါမသိဟုဆို၏ထိုစကားပြောသောထိုခဏချင်းတွင်ကြက်တုံ၏သခင်ယေရှုကဝမ်းနေပြီတလားကျင်လာတော့အကျင့်နဲ့ပေတရုကိုကြည့်ခြင်းဖြစ်ပါလေဒီကနေ့သခင်ယေရှုရဲ့ကြည့်မြင်မှုထဲမှာကျွန်တော်တို့ဂရုဏာရှိနေကျွန်တော်တို့ကြည့်ခလားနိလိုဖွယ်တော့အကျင့်နဲ့ကျွန်တော်တို့ကြည့်နေသလားကြည်နာတော့အကျင့်နဲ့ကြည့်နေပါသလားတရားလူကပတ်တို့ကိုနားထောင်တဲ့သူကငါ့မိကနမဖြစ်တယ်လို့ဘုရားသခင်ကကြည်နာတော့အကျင့်နဲ့ကြည့်ပါလေဒေါသအထွက်နဲ့အကျစ်ကိုကြည့်သလားနောက်ဆုံး